အာဖရိကဝက်အပြင်းပြားရောဂါကြောင့်ဝက်သားထုတ်လုပ်တဲ့နေရာမှာကုန်ကျန်းပြက်လက်တာတွေရှိလာနိုင်တယ်လို့မွေးမြူရေးနဲ့ကုသရေးဦးစီးဌာနကတာဝန်ရှိသူတွေကပြောပါတယ်ဒီသတင်းကိုမေးစုပေးပို့ထားပါတယ်ရှင်ရှမ်းပြည်နယ်အရှေ့ပိုင်းမိုင်းလာပန်ဆန်မိုင်းရောင်နဲ့မိုင်းရမြို့နယ်လေးကူကဝက်ချံတွေမှာအာဖရိကဝက်အပြင်းပြားရောဂါပိုးကူးဆက်ခံထားရတာကိုစစ်ဆေးတွေ့ရှိထားပါတယ်။အဲ့လိုရောဂါပိုးကူးဆက်တာကြောင့်ဝက်သားထုတ်လုပ်တဲ့ခန္ဓာတွေမှာကုန်ကျန်းရှားပါတဲ့အခက်အခဲနဲ့စားသုံးသူတွေဘက်ကလည်းစိုးရိမ်တာတွေရှိနေတယ်လို့ဆိုပါတယ်။ရောဂါလူကူးဆက်ရောဂါပိုးတဲ့အတွက်ပဲဒါဘာမှတော့စိုးရိမ်ကြတာမရှိပါဘူး။ဒါပေမဲ့လို့ဝက်ရှားပါမှုတချို့တော့ရှိတယ်လို့ကျွန်တော်ကြားသေးရတယ်။ဒါနဲ့ဈေးကွက်မှာတော့ကုန်ကျန်းတွေပိုင်းကက်လက်တာတို့ကခြေကောင်းရှိလာတယ်အရင်ကအာဖရိကတိုက်မှာဖြစ်ပွားခဲ့တဲ့ဝက်အပြင်းပြားရောဂါဟာ2018ခုနှစ်နောက်ပိုင်းကစလို့အာရှတိုက်တွေကိုကူးဆက်လာပြီး2019ခုနှစ်မှာတော့မြန်မာနိုင်ငံမှာပါဖြစ်ပွားလာတာတွေ့လာရပါတယ်။အဲဒီရောဂါပိုးကူးဆက်တာတွေကတရားမဝင်ဝက်သားထွက်ပစ္စည်းတွေကုန်သွယ်တာတွေကနေဖြစ်တာများတယ်လို့ဆိုပါတယ်။ဒါကြောင့်တရားမဝင်ကုန်သွယ်တာတွေကိုကြက်မှတ်တာရောဂါပိုးကူးဆက်တဲ့မြို့နယ်တွေကမွေးမြူနေရတွေကိုပါရောဂါဆက်လက်မဖြစ်ဖို့ထိန်းချုပ်တာနဲ့ရောဂါကူးဆက်ပြီးသားဝက်တွေကိုမွေးမြူသူတွေရဲ့အစီအစဉ်နဲ့တုံ့တင်ရှင်းလင်းတာတွေရှိနေတာပါ။အာဖရိကဝက်အပြင်းပြားရောဂါပိုးပြန့်နှံ့တာကတနိုင်ငံလုံးမှာတရုတ်နိုင်ငံနဲ့ထိစပ်နေတဲ့ရှမ်းပြည်နယ်အရှေ့ပိုင်းကမြို့နယ်လေးခုမှာပဲရှိနေတာဖြစ်ပြီးဆက်လက်မပြန့်ပွားစေဖို့ဝက်မွေးမြူသူတွေကိုကာကွယ်တဲ့အပိုင်းတွေကိုအသိပညာပေးနေပါတယ်။ရှင်မျိုးဘုတ်တက်ရောက်ခြင်းအပြင်တော့ကိုယ့်ဝက်ခံကိုဒီလိုတက်နေကြီးရင်းဆောင်ရရမယ်ခင်ရင်အန်ဒီရဲဘောလူဝင်ထက်အန်ဒီရဲဘောယောဂကြောင်ကိုထိထုတ်နိုင်ဖို့အတွက်ကိုတက်ခြင်းတက်ရောက်တော့ထားမယ်စာကြည့်တဲ့နေရာမှာလည်းဆက်ပြီးကြည့်ရမယ်ပေါ့အဲ့ဒီကိုအတွေ့အကြုံတွေတော့ရပါတယ်ခင်ယောဂပုဂ္ဂိုလ်ဆက်ခံရတဲ့ဝက်ကသေဖို့ခွင့်လန်းများတာဖြစ်ပြီးယောဂလက္ခဏာတွေအနေနဲ့အပြာရန်ကြီးတာအဆက်ပြောက်တွေထတာသွေးရနာတွေတွေ့ရှိပြီးဓာတ်ခွဲဆန်းသက်ကြီးနိုင်ပါတယ်။မြန်မာတနိုင်ငံလုံးကဝက်ကောင်ရင်5000ကျော်ရှိပြီးတနိုင်တစ်ပိုင်မွေးမြူတာတွေများတယ်လို့ဆိုပါတယ်။ကျမမေစုပါ။